ားပဲဖြစ်တယ်လို့ပြောပြတပည့်တော်ရဲ့ဆရာတပါးပေါ့ဗျာအဲသူကအလူကသူကတပုံထုံပြတယ်အဲဒီတော့ကြည့်ပြီးတော့ဘုံတာမလို့တင်လဲအော်လေသူ့ကိုလာပြီးနမင်းနေရာဆောင်းရှောင်းနေတယ်အဲတော့ဒါဟိုတပည့်တော်အထူးလည်းမပြောလို့မယ်ဒါပြောပြရမှာပေါ့တပည့်တော်လူဘွားတပုံရိုက်စားလာတာကင်မရာတစ်ခုမှာဖန်ကတ်တစ်ခုကတ်လိုက်တယ်ဆိုတာဒီကင်မရာရဲ့မှန်မှာအခုရင်တော့မှဒီလိုဒီလိုကင်မရာမဟုတ်လေဒီလိုချက်ချက်နဲ့ရိုက်တော့အဲ့မှန်ကိုတုတ်တုတ်ပေးရတယ်အဲ့မှန်မိုးရင်းဆိုရင်မွိုက်ရှာဝင်တယ်ပေါ့ရင်ွေးဝင်တယ်အဲ့မှန်ဖန်ကတ်ဆိုမူလေးတွေဖြစ်တယ်ပေါ့မူလေးတဲတဲလေးတွေဒီချင်းကဘယ်နဲ့အပုံတရားပုံမှန်ဘလူးမှန်ဘလူးစိတ်မှာဒါပေမဲ့အဲ့မှန်အယုတ်ကလေးလာပေါ်တယ်ဘုံမင်းကောင်တို့ဘူဘူအောင်တို့လည်းဖြစ်ကြတယ်အမှန်တော့ဓာတ်ပုံသမားနားလေအဲ့ဒါဒီမူပဲမူဖြူလေးရမတော့အယုတ်တွေမျိုးဖြစ်တယ်အဲ့ခက်ကလည်းဒါတိတ်ပန်ကင်မရာနဲ့ရိုက်တာတော့မင်းအလို့ပေါ်တာမင်းမယုံကြည်ယူသွားမှာပေါ့ဆိုတော့တပည့်တော်တရားသမားတပည့်တော်ကိုစောလိုက်တာတပည့်တော်ဖေရအကြောင်းစရာဖြစ်တော့သာသမီတွေကိုနိုင်ယုံကြည်ခြင်းဆိုရဲအဲ့ကမိစ္ဆာဒိဋ္ဌိကိုလက်မခံလို့ခုနလိုဟိုပညာမပါတဲ့ယုံကြည်ခြင်းကိုလက်မခံအဲ့ကိုကိုရန်ဓာတ်ပုံရိုက်လာတဲ့ခါကျဒီမွိုင်းရှာနဲ့သဘောတရားသိလာတာပေါ့ဒီလိုပဲကင်မရာကြီးမှာတွေ့ကြဒီ shape တစ်ခုရှိတယ်အဲ့ဒါပါလေကင်မရာရဲ့ရက်ဒီ250 60ဆိုတာပါစက္ကန့်ပေါ့10စက္ကန့်ရဲ့ဟို1မိနစ်ကဘယ်နှစက္ကန့်လဲ10စက္ကန့်ရဲ့ဘယ်နှပုံတပုံပေါ့250ဆိုတာအမြန်တာပေါ့10စက္ကန့်တော့အဲ့လိုပုံလိုက်တာပေါ့အဲ့ပေါ့60ဘိုင်းတစ်ဆိုရင်ဒါ10စက္ကန့်ရဲ့60ပုံတပုံအလင်းနဲ့ရိုက်ပြီးတော့ယူလိုက်တာဆိုတော့အဲ့ဒီအချိန်မှာတချို့ကကြောင်ကင်မရာဟိုရှတ်တာတကားပေါ့အဲ့ဒါလွတ်လွတ်ပဲဖြစ်ဖြစ်တကားနှစ်ပုံဒါက handshake လို့ခေါ်တဲ့လက်လုပ်လို့ပဲဖြစ်ဖြစ်သူကဖြစ်တတ်တယ်ဗျာအော်မမအဲ့တော့အဲ့လာမှာသူကအဲ့ရလာတဲ့အရေးကိုအယုတ်ကိုသူကကြည့်လိုက်နော်သူဘေးမှာဆရာတော်ဘေးမှာဒီအင်ကြီးဖြူနေတဲ့တိုက်ပုံဖြူနေတဲ့တကားကြီးကဆရာတော်ကိုမာနေတော့မမအဲ့ဒီတိုက်ပုံဖြူရဲ့အရေးကသွားပြီးတော့ဆရာတော်ပဲဘိုးတော်ကပဲမာပြီးတော့ကောင်းပေါ်တင်းတဲ့လူလူအဲ့ဒါကိုဆရာတော်ကိုယ်လည်းယုံတယ်လူတွေလည်းအဲ့တပုံပြပြီးတော့ဆရာတော်ကရဟနာမို့လို့အဲ့လိုလှုပ်ထားဆိုတာလူတွေလည်းအဲ့ပေါ်ကိုကြီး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 ချတယ်တပည့်တော်ကျောက်ကနားလေတော့ကြာရှက်တော့ဘုံမောင်အဲ့တော့မလုံးသိမ်းဘူးနော်လို့ဘုံမောင်ယုံလားလို့မမကိုတီလာကိုကြည့်လေရှင်းတယ်ဟုတ်တယ်မရှင်းကိုတီလာကိုကြည့်လိုက်ဟုတ်တယ်ငါအဲ့လောက်ဖြစ်တယ်ဆိုရင်ငါအတိဆုံးဟုတ်တယ်ဟောတပည့်တော်ကကြတော့ဓမ္မနဲ့ကြည့်ပြောတာမမမကိုတီလာမရှိဘူးလို့မပြောဘူးနော်ဟုတ်တာကိုပြည့်စုံတဲ့တီလာကိုလာပြီးစောင့်ရှောက်နေပြောရမလို့အခုဒီနားမှာရှိတယ်မမကိုတကယ်သိနေလေဟုတ်တာဟုတ်တယ်မလားအရေးကြီးဆုံးကကိုစောင့်နေကိုပစက်ကမလို့သူတစ်ပါးပဲစောင့်ရောက်လို့မဟုတ်ဘူးမမဒါမျိုးပေါ့လွဲချော်တဲ့เออဟုတ်စားပြီပေါ့အခုအရှင်မြားကနာစစီဒီဗရီကမ္ဘာရီယာတပြည့်တော်အခုမှကြည်ရမဟုတ်ဘူးလုံငယ်နဲ့နှစ်ပေါင်း30 40နဲ့ကြည်ပြရအောင်ဘောင်းတော်တပြည့်တော်ကအဲလူဘွားတားအောင်မြင်ခဲ့တော့စက်တလိုက်တွေနဲ့ထောင်ပြီးတော့အဲ့လိုင်းတွေလိုက်လိုက်ရှာကြည့်တယ်ခုကစိတ်ဝင်စားလို့မဟုတ်ဘူးနိုင်ငံညာသားတွေသူတို့နိုင်ငံမှာကွန်ပျူတာတွေနဲ့ဘဝတွေတအားတုတ်တက်ပြီမဲ့သူတို့ရဲ့ယုံကြည်မှုနဲ့ဓမ္မတွေလွဲနေတာအဲ့တော့အဲ့အရာတွေကိုသူကတကယ်အကောင်နေလုံနေတာအဲ့လိုဒါကြောင့်ဒီဟိုဒီကင်မရာရဲ့သဘောလိုရှတ်တာရဲ့သဘောလိုခုနကလိုပဲဖန်ကတ်ရဲ့သဘောလိုမွိုင်းရှာရဲ့သဘောလိုတကယ်အတိလိုက်ရင်ဓာတ်ပုံမှာအရေးထင်တာလို့ဓာတ်ပုံမှာခဏခဏဟိုအရှင်မြရဲ့တို့တော့ဒီတော့ဆရာတော်ဥပါရမတာတာပေါ့အဲဒီဟိုတော့ပေါ့ကဘာအေးရဘူးဘီမတ်တန်နန်းဆရာတော်သူအဲ့တော့တော့မယုံတော့ကြလုတ်ပြတော့ပေါ့သူအခုတည်းအဲ့ဓာတ်ပုံဒီမှာရှိတယ်โอ้ดิอมวยไหนอ่ะเนาะนอกจองอ่ะนี่เปล่าเสี่ยวนอกจองตัวอกงยันจ้ะชื่ออ่ะดำหมุนย้ายเลยเออเสี่ยวนอกมาเสี่ยวนอกมาเล่นนั่นนี่อ่ะทวาพี่แล้วอะไรหลุดตาตะบี้เนาะย้ายๆหน้าติชาเดียวเออเสี่ยวเราไอ้มาตัวปอกตัวตุ้มดีมาจิเนาะอมวยเนี่ยดีพยาเลยเว้ยดิแล้วหลุดไอ้ตัวไอ้อายจี้อ่ะเนียนตัวแล้วโตแล้วมาก้าริဖြတ်มองเนี่ยกันมาอวยย้ายถ่าโหลนี่มีดันนี่ဖြစ်ขึ้นมาดีตัวนี่พี่อ่ะไอ้มีเนี่ยอเล่นหมองเนี่ยแหละหัวเตียดีอ่ะล่ะဖြစ်มาဆိုတော့ဒီသိပ္ပံပညာနဲ့တကယ်တဘာဝနဲ့ရှင်တဲ့အခါမှာမြတ်စွာဘုရားကအားလုံးကိုမြင်ခဲ့သူမှန်ပါခုနကလိုပဲခုနကရှင်เจ้าရေเจ้าဘုရားဟောရတာဆိုရင်ခုနတန်เจ้าတော့ပါတယ်ဆိုလို့ခြားခြားသောတဝါရီရောဘယ်ထဲထဲလဲတိရစ္ဆာန်နဲ့ထဲသလားအဲ့တော့တိတ္တအတုတကယ်ဆိုတာရောဒိုင်နဲ့မဆိုင်ဘူးလားမတူဘူးလားဘုရားဘာသာရေးနဲ့ဝိပန်နဲ့မှန်ပါဒါအရှင်မြတ်နဲ့ပြောရင်းပေါ့လေဆိုတော့တပည့်တော်ကဓမ္မုံတဘာဘွားလာတယ်ဆိုတာအချင်းချင်းပြောတာခြားမဟုတ်ကိုကိုရင်တရေလုတ်ခဲ့တယ်အဲဒီလိုတရေလုတ်ခဲ့တယ်ပြီးတော့တငယ်ချင်းဟိုမြောက်မြောင်ဖျားကြီးအနောက်မှာညောင်မင်းကြီးကတို့စောင်းနေတော့အဲ့အောင်မှာတို့ရချင်းပြီးတော့တငယ်ချင်းနေအနောက်ချင်တော့လိုက်ကြည့်ကြညောင်မင်းဒီဖျားလာအင်္ဂါခဏလာလိုက်ခဲ့လိုက်ခဲ့ဟိုကောင်နဲ့ဟိုကောင်မလေးနဲ့ပေါ့နာမည်တော့မပြောချင်းတော့
အဖွားလဲကြည့်နေကြတာကြားလာပြီကိုယ်လည်းပြန်ညင်ပြီအဲကြတော့နောက်ဆုံးကြတော့ရမင်းမိချပါလာပါတယ်ဆိုငါဆက်ကူလေးဖြစ်ပါဖြစ်ဖို့မြေရှူတော့ဟောနဲ့ကြီးပြီးတော့အဖွားမှဆက်ကူကြတာဟာမိလုံးကြီးကြားလာပြီပြေးတော့တာကောင်းမလေးထားတာကောင်းမလေးလည်းပြေးတာအဲကြတော့သူရဲ့အချစ်ကိုလည်းပြီးသွားတယ်တကယ်တရေကြောက်တဲ့အခါမှာယောက်ျားလေးကမိမပါထားပြီးတယ်တကယ်တော့သူတို့လေးများလည်းရတယ်ကိုယ်ရတဲ့အလူတွေကဒါကြီးပြောပြရင်အများကြီးပဲတကယ်လေကိုကိုရန်ကငွေချင်းချစ်လို့နောက်တယ်နောက်ကြောင်းရောက်တော့အာညာဟိုတရေ၆ခန်းလို့ရဲ့မှန်သူရည်သက်ချင်းတော့ပြောကြတော့အဲကိုကတော့အဲ့မှာလမ်းကျုံတော့မျက်နှာဘုရားဘုံမှာကျုံနေလှုပ်ရခဲ့တာကိုတို့အဖွဲပဲအဲအဲလာကြည့်ရကောင်နဲ့လဲဒီကောင်မလေးလဲချော်ဒီကောင်လေးကလဲပတ်သက်ရှိနေနဲ့နာမည်ကြီးကြရဲဆိုတော့ဒါကလေးဘွားလေးဆလီငါနှစ်လေးအဲအတွေးကိုဒါပေမဲ့ကိုကိုရင်တရေလှုပ်ခဲ့တယ်တပြိတော့ကိုရင်လဲအိမ်မှာတရေ၆ခန်းခါဒါကဘာကြီးလာလဲအိမ်မတယောက်တည်းဆိုဖွာကပြူးနေမြဲလားဒါကပြန်ပြီးလာပြမဘူးလေဒါကဘာချောင်းကြီးဘာမ်းမြောင်းပေါကလေးချောင်းကြီးမဲမောင်းနေဘာမ်းမြောင်းဒါမဲ့ဒါကဘာလတ်လိုက်တိုင်းဒီအဖြူကောင်ကောင်ကြီးထွက်ထွက်ပြေးသွားတယ်အဲ့တော့ကွာတော့ဓာယူလာတယ်တိုင်းတော်မလေးဖြစ်လူဘွားလူဘွားလူကကလေးဘွားကလေးဘွားဓာယူထားတယ်ခိုင်ဖြစ်ချင်ပြကွာမင်းငါ့ကိုမြင်လဲကြိုင်လိုက်တော့ဒီအဖြူကောင်ကြီးမာမာဒါကဘာပြန်ပြေးလိုက်ရပါလေအဲ့ဒီအဖြူကောင်ကြီးကဘာဖြစ်လဲနောက်ညဓာကိုကြိုင်ပြီးတော့အဲ့လို ready လုပ်ပြီးမှတကောက်ကြီးဝမ်းလုံးလည်းပြတော့လာတဲ့ဥစ္စာလည်းလက်နဲ့တွန့်ထားလိုက်တော့ဘဲဥတော်လေးတိုက်နေတာခမိန်စလိုအစာအော်အဲ့ကြောင့်အဲ့ဒါကြီးကတော့ဒီကလန့်ကျင်အမောင်ထဲမှာမမြအောင်ဒီကမီးနဲ့ထိုးနဲ့ထိုးလိုက်တော့သူကဖွေးကနေဖြစ်ပြီးတော့အဲ့တော့အကြာကြီးကြည့်မှလိုင်းတော့ကိုယ်လာထိတော့ကကစ်လိုက်တော့မဟုတ်အဲ့ဓမ္မပါယူတိုင်းစားရဲ့ထားတော်မူမိဘကြောင့်နဲ့မှာဆိုတော့ကိုယ်မှတ်မှတ်ရရအဲ့ချင်းစားပြီးတော့တရေဆိုတော့အလုံးလက်မခံတော့ပြိတ္တသူတွေကအခုတပြီတော့ဝါရန်ဒရင်လုံးပြီတော့လူရင်းဆောက်သူကိုကျောင်းကူကိုတင်ရင်တော့လုတ်ပြီးတယ်အဲ့တော့တပြီတော့လာမေးကြတယ်ဘောအတုပကမထမ်းရှူတာလားဆိုတော့တကယ်တော့ပုဂ္ဂိုလ်တ attva မရှိရင်အဲ့တော့ဉာဏ်တိနေပါလို့ဒီလိုလဲအော်ခုနကဥဒုတ်တကံနေဝိလိပကံနေဝိလိပကံနေဒါမလို့တော့ပါဘူးဘုရားတရားကသစီသေးပြောတာပါဘာဆာလိုကပြိတ္တပါပဲတင်မဆိုတော့ဆရာတော်ရဲ့တပြီတော့ကဒီကင်မရာကြီးနဲ့ပတ်သက်လို့ကင်မရာရဲ့သဘောကိုလည်းတော်တော်များများလိလာခဲ့ပါလေ။ဒါကြောင့်အခုရှင်များရဲ့ဥစ္စာမှာဖြစ်တဲ့ဖုံကလည်းဟိုဘက်ရွှေ့ဒီဘက်ရွှေ့တကယ်ရှိတာ။ဟိုတန်းကိုယ်စိတ်ထဲမှာအတိအချာကြည့်နေလုံနေလို့တော့ထင်ရတယ်။သူကလည်းဟိုသူ့ရဲ့ဟိုအလင်းရဲ့ညောလည်းဖြစ်လုံးဖြစ်နေတာပေါ့။နောက်ကြတော့ကာလာနဲ့တော့ဖူးဝေးဖြူလေးတွေပဲများတယ်။အရှင်များဟုတ်မဟုတ်ကြည့်လိုက်။တပြီတော့ပြောရဲတယ်။အရေးအယောင်တော့အရေးအယောင်။အရေးအယောင်မင်းတော့ဘာလဲဆိုတော့ဒီမှာဒီကင်မရာကြီးမှာလည်းအများကြီးနေ။အခုအရှိန်ကကင်မရာကြီးမှာတလောက်ရှိမှန်မလူကြီးလေဘုန်းကြီး။အခုမှန်မှန်ကြည့်ပါဦး။လက်သေးကုန်တဲ့တောင်ပြီးသွားပြီလေ။အဲ့ဒီမှာလည်းသူကတပည့်တော်ဓာတ်ပုံရိုက်တဲ့ဆိုရယ်နီကွန်တို့အဲကေအီစူပါတို့ကေတောင်ဇင်းတို့အမ်အီစူပါတို့အလိုပဲအများကြီးသူတို့ကတက်နေနေကြိုင်ခဲ့ရတယ်။သူတို့ဘဝမပြည့်စုံခင်တော့လှုပ်ရှားခဲ့တာပါပဲ။အဲ့တော့ဒါပေမဲ့အဲ့ပညာကိုသိရအောင်အဲ့ဒီမှာရှိတဲ့သဘောလေးပုံရိပ်ရဲ့အကြောင်းလေးအလင်းကကြောင်းမြန်လန်ထွက်တာလေ။ဒါလို့တကယ်သိမယ်ဆိုအိုက်ခက်တုံအတိုင်းဘုံမင်းကောင်ဘဘောတို့ပကြီးဆွဲတော့ဓာတ်ပုံရိုက်တော့တကယ်လူကြီးလို့တင်ရတာဥမလေးဟိုဗါလဲဟိုတော်ထဲမှာသွားပြီးတော့လေအစီဝေဝဲလုထားလေတွေ့ဘူးလားအဟိုအထက်ဘိုးတော်ကြီးအာဘုံမင်းကောင်ဗါလဲသူတို့ဗါတော့ဝိဇာအစီဝေဆိုပြီးတော့မှန်ပကြီးပုံကြီးဒါဟိုအဝိုးရဲ့ရိုက်တဲ့ဝါတာတာဆိုတကယ်ကိုလူတွေကလေအခုကင်မရာအဖက်တွေပေါ့အဖက်ဆိုဒီကင်မရာတွေကဖြစ်လာတာလေသူကရိုက်လိုက်တဲ့ရှိတ်ပုံမှာမူတည်ပြောတော့အကြီးနဲ့မတူတော့ဘူးတကယ်လူတွေကြွားနေတာအဲနောက်ပြီးကြတော့စစ်တပ်လိုပဲဘုံမင်းကောင်တို့ဘိုးဘောင်တို့အဖွဲ့တွေကအလုံးတန်းစီပြီးမှရိုက်တာမဲ့ဘယ်တော့မှဆရာမင်းသွားရိုက်တယ်မသိဘူးဟမ်ဒီလောက်ဝိဇာတွေဝိဇတူတွေကိုဟလာကင်မရာနဲ့သွားရိုက်မှာဘလူကလုံးမှာအကြီးဆရာစိတ်ကူးရင်ဆွဲထားတဲ့ပုံကိုအဲဟုတ်ပါအဲ့တော့ပဲစစ်တပ်လိုသူဘလူကဘယ်ဘုံချုပ်ကမှသူခိုက်တာတော့ဟုတ်ပါဘာညင်ညွေးဘာလို့ဆရာလို့အဲ့တော့ပဲမယ်ပုံတွေတထပ်ဘူးတထပ်နှစ်ယောက်ကြားတကောင်းပေါ်လို့အဲ့လိုလုတ်သွားတဲ့ဆိုတော့ဩယုံနဲ့ဒီကနေ့ယုံတာပဲဒီကနေ့ဒီလေဒါရင်နဲ့ပတ်သက်လို့ပြောမယ်ဆိုအများကြီးပြောရပါဆိုတော့ဆရာတော်အခုပြောလိုက်တဲ့ဟာဒီပြောလေအပုံတွေတို့ဒီပြောပြဘုရားရေးမှာရောင်းရောင်းနေကြတယ်တင်မတော်ပြောပြအောင်ဗျာတင်မတော်တော်များတဲ့ဝိဇာတွေကိုတင်မဟုတ်တယ်ဗျာကျွန်တော်ကလည်းတက်တထောင်ကျော်အဲဥကောပြီးတိုင်းဥကောအဲအပုံမျိုးတွေ့ဘူးတယ်တော်များတော့တွေ့တော့တွေ့ကြရမယ်အဲလောကလူတွေကတော့သူတို့နဲ့သူတို့ဘလို့ခေါ်လဲသူတို့ယုံကြည်ရတယ်သူတို့လုံနေကြတာပဲတင်ပါဗျာမာလာမာလာဆိုတော့လေဘယ်ဆန်းစစ်မှုလည်းမရှိကြအောင်တင်ပါတရားကြီးရင်ဆုံးသွားတယ်ပုံပေါ်ဟုတ်တယ်တကယ်မြင်ပြီးဘာမှမရှိရှင်းနေဟုတ်တယ်ပါရှင်အဲ့ကောင်ကြည့်နေတယ်တပည့်တော်အရှင်မကြည့်နော်လူလူကြည့်နော်အရှင်မပုဂ္ဂိုလ်တ attva ပဲလေဟုတ်တယ်ဓမ္မနဲ့ကြည့်အရှင်မအခုပြက်နေဘယ်မှပြန်မလာတော့အပြက်ကြီးပဲဟုတ်တော့
ကိုစက္ကမိုင်းမဟုတ်ဘူးเนาะရှင်ကီဇနာနဲ့သူပြက်နေတာပြန်မရနိုင်တော့အခုမှတန်းတဲ့နားပြက်နေတာပဲအဲ့မှတန်းတဲ့နားလည်းနောက်ဘလောက်နေလဲသူ့ရဲ့ကာလာနဲ့ပဲတစ်တုံးကတစ်တုံးပဲကြောက်တုံးကကြောက်တုံးပဲသူ့ကာလာပဲကဘာလုံးကကဘာလုံးပဲအဲ့ဆက်ကြော်လာနှစ်တန်းပေါင်းနဲ့ချီပြီးတော့ဖြစ်တည်တယ်လို့ပဲဒါကြီးလည်းဖြစ်တည်နေတာပဲဖြစ်တည်ဆိုတာပြက်ချင်းုံသွားနေတာပဲဒါပေါ့အဲ့ဒါဓမ္မရှင်းနေတယ်လူတွေရတော့ဘာညာတပညာဖတ်ပြီးတော့ပဲငါကဓမ္မသိသူမဟုတ်ပါဘူးတရားသဘောတကယ်ကြည့်ရင်အကုန်လုံးအင်္ဂလာပါဘုရားကိုရင်သာနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ထံများတင့်ငញ្ញန်းကိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်မည်သုံးအမျိုးဘာသာသာနာတော်ခုထုံးလုပ်၍မိမိကောင်းစားရေးအတွက်စော်ကားနှောက်ရက်ဖြည့်စည်သူများကိုဖော်ထုတ်တားဆီးကာကွယ်မည်၄မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာနာအတွက်ဆောင်ရွက်နေပါလေ